မင်းလမ်းမှာမင်းကလေးတယောက်နဲ့မတော်တဆတိုက်မိလိုက်တယ်တနေ့နဲ့သူ့ကိုပတ်စံ၈သိန်းပေးဖို့ကမ်းလှမ်းမိသွားတယ်ငွေလက်ခံရရှိပါသည်၈သိန်းဒေါ်လာသူကမင်းကိုလူမိုက်လို့ထင်နေပေမဲ့မင်းကတော့အတွင်းထဲမှာလှုပ်ဝက်ပြီးရင်းနေတယ်ဘာလို့လဲဆိုတော့မင်းဟာသုံးသမျှငွေအလုံးရဲ့တစ်ဆယ်စပြန်ပေးတဲ့ကားတွေ cashback access တခုကိုရလိုက်လို့ပဲ၈သိန်းက၈တန်းဖြစ်သွားတယ်ပတ်စံရှာရတာလွယ်လိုက်တာတနားရီလောက်ကမှမင်းကပြက်လက်နေတာစားတနက်တောင်မဝယ်နိုင်ဘူးပြီးတော့ရုတ်တရက်အကြောင်းကြားချက်တန်ကြားလိုက်ရတယ်ဂုံယူပါရင် host တင်ဟာ24နာရီက Tycoon system နဲ့ချိတ်ဆက်ပြီးပါပြီအခုကစပြီးမင်းဝယ်သမျှတိုင်းရဲ့တစ်ဆယ်စကိုပြန်အမ်းပေးသွားမှာပါ24နာရီပြည့်ရင်စနစ်ကအလိုလျောက်ပဲဖြစ်သွားပါလိမ့်မယ်မင်းစိတ်ထဲမှာအချိန်ပြောင်းလဲမှုကောင်းတာတစ်ခုပေါ်လာတယ်မင်းအုံနောက်ကအချိန်ပြည့်နဲ့စလုပ်ဆောင်တော့တယ်တစ်ဆယ်စ cashback လားမင်းမှာစုစုပေါင်းနဲ့တူညပဲရှိတယ်မင်းချက်ချင်းဖုန်းထဲကို2000ထိလိုက်တယ်နောက်တစ်စက္ကန့်မှာပဲမင်းရဲ့ဘဏ်အကအကြောင်းကြားစာပို့လာတယ်စုငွေစည်းရင်းထဲကို2000ထည့်သွင်းထားပါသည်လက်ကျန်ငွေ20တူည24တကယ်ကိုအမှန်ကြီးပဲဟာမင်းစိတ်လှုပ်ရှားနေပေမဲ့ဆက်သွားနေရမယ်ပတ်စံရှာရတာလွယ်တယ်အရင်ဆုံးမင်းတငယ်ချင်းချန်ရှိဝက်စီ2000လွှဲလာချက်ချင်း cashback 2သိန်းညံကမင်းကိုမေးခွန်းထုတ်တဲ့တင်ကေတာပို့လိုက်တယ်ဒါပေမဲ့မင်းမှာအဲ့ဒါအတွက်အချိန်မရှိဘူးမင်းချက်စီနောက်ထပ်2သိန်းလွှဲလိုက်တယ်ချက်ချင်းပြန်ရတာတန်း20ပြီးတော့ချင်းကဖုန်းဆက်တယ်မင်းရဲ့အလုပ်ကိုမနှောက်ယှက်ခိုင်းဘူးတောက်ကျိုးနေဟေ့ကောင်ဘာဖြစ်တာလဲ2သိန်း2000မင်းဘာလုပ်လိုက်တာလဲဒီလောက်ပတ်စံတွေကိုဘယ်ကရတာလဲမင်းလက်တွေကဆက်လှုပ်ရှားနေပြီးကျွေးမိတွေအကုန်ဆက်နေတယ်မင်းပေါ့ပပပြန်ဖြေလိုက်တယ်စိတ်မပူပါနဲ့ငါမင်းစီက1000ရင်ကချီးထားတာမဟုတ်လားအခုပြန်ပေးလိုက်တာပါငါအခုအလုပ်ရှုပ်နေတယ်နောက်မှစကားပြောမယ်ဘသူက1000ချီးပြီး2သိန်း2000ပြန်ဆက်တာလဲတရားမဝင်ငွေတိုးချေးစားသူတွေတောင်ဒီလောက်မရိုင်းဘူးမင်းဘာလုပ်နေတာလဲမင်းလက်ချောင်းတွေကလင်းမြန်နေတဲ့ချေးငွေတွေအကုန်ဆက်နေတယ်မင်းပတ်စံအများကြီးတုံးပြီးမြန်ပြန်ရတာကိုကြိုက်တယ်ဒါပေမဲ့ပြဿနာတစ်ခုရှိတယ်တာမန်လူတွေမှာအဲ့ဒီလိုလမ်းကြောင်းမျိုးမရှိဘူးအချိန်တော်တော်များများမှာမင်းမှာအဲ့ဒီလိုခွင့်ရမရှိဘူးအရင်ဆုံးအခြေခံကိုတိစောက်ရမယ်ပြီးမှပတ်စံအများကြီးတုံးပြီးပို့လို့ရမယ်နောက်မှရှင်းပြမယ်ဒါနဲ့မင်း3သိန်းလောက်ကျွေးတင်နေတာမဟုတ်လားအဲ့ဒါကိုစက်ဖို့ဒါကိုတုံးလိုက်မရက်တက်မှာနဲ့ကိုမအစွမ်းရှိလာတဲ့အခါကိုညီကိုအရင်ကူညီရမယ်ပြီးတော့ဒါကမင်းကိုလည်းပြန်ရအောင်ကူညီပေးတယ်ဒါပေမဲ့ तू မခံနိုင်ပါဆိုလို့အများကြီးမပုံမိဘူးမင်းပေါ်ထားတဲ့သူ့ယုံကြည်မှုကိုစဉ်းစားပြီးနောက်ချမ်းကပြောတယ်ကောင်းပြီငါကျွေးငါဆက်လိုက်မယ်အားရအခါဖုန်းဆက်ပါမိနစ်3မိနစ်အတွင်းမှာပဲမင်းရဲ့ချင်းငွေတွေနဲ့ credit card တွေကိုအကုန်လုံးဆက်ပြီးသွားပြီပေးချေမှုတန်း30ကျွေးမိ3သိန်း cashback တန်း30အခုမင်းဘက်မှာ4တန်း9သိန်းရှိနေပြီရှင်းကပဲမင်းရဲ့တကယ်ချင်းပါကျန်တဲ့လူတွေကအတူတွေသူတို့ကိုကူညီရကြုံမနှက်ဘူးအခုချိန်မှာဝယ်စရာတခြားဘာမှမရှိတော့ဘူးဇင်ကန်ပစ္စည်းဆိုင်တွေကိုတွားရမယ့်အချိန်ပဲမင်းအောက်ထပ်ကိုအချိန်နဲ့ပြေးစင်းပြီးတက္ကစီတစ်စီးကိုခေါ်လိုက်တယ်ကားထဲရောက်တာနဲ့ဟေးကောင်ကကိုဂျင်းရှင်လန်က Ferrari အယောင်ဆိုင်ကိုပို့ပေးပါပတ်စံရှိရင်ကားနဲ့အိမ်ဝယ်ရမယ်အဲ့ဒီလိုအကြီးကြီးတွေဝယ်မှပြန်ရတာမြန်မယ်ကားပေါ်မှာမင်းတို့ Enjoy နဲ့တခြား streaming platform တွေကိုမြန်မြန် download လုပ်လိုက်တယ်မင်း streamers တွေကိုတော့မကြည့်ဘူး4တန်းကိုတွေ့ရင်တန်းထည့်လိုက်တယ်ချက်ချင်း cashback တန်း40တွေ့ဝေးမနေပဲနောက်ထပ်6တန်းထည့်လိုက်တယ်တန်း60ပြန်ရတယ်အခုမင်းမှာ94.9တန်းရှိနေပြီ platform တစ်ခုထဲမှာအများကြီးထည့်လို့မရဘူးလူတွေတတိထားမိနိုင်တဲ့ dynamic မှာလည်းအတူတူပဲလုပ်မယ်တစ်ခုကို10တန်းစီကောင်းလိုက်တာတန်းနဲ့ရပြန်ရတာအောင်မြင်သွားတယ်မင်းကားမောင်းတဲ့သူကိုကြည့်လိုက်တယ်အကိုကျွန်တော်အရေးတကြီးလိုနေလို့တက်နိုင်တယ်လို့မြန်မြန်မောင်းပေးပါအခုပဲ9000လွှဲပေးမယ်ဘယ်လိုလဲဟန်ခိုင်တွေ့ထားဖို့ပြောလိုက်တာလားဒီနေ့တကယ်တန်ကားသမားဆိုတာဘယ်လိုပုံစံလဲဆိုတာပြပေးမယ်ကားကအချိန်နဲ့ရှိကိုထွက်သွားတယ်မင်းသူ့ကိုချက်ချင်း9000လွှဲပေးလိုက်တယ် cashback 9000မိနစ်3 10မပြည့်ခင်မှာပဲမင်းဟာတန်း300နီးပါးသုံးပြလိုက်ပြီတာမန်လူတွေအတွက်တန်း300ဆိုတာအငိမ့်စားယူဖို့ပတ်စံပဲဒါပေမဲ့မင်းမကျေနပ်သေးဘူး driver ကအချိန်တင်လိုက်တာနဲ့10မိနစ်လောက်ကြာမှ Ferrari အယောင်ဆိုင်ကိုရောက်သွားတယ်မင်းကားပေါ်ကဆင်းပြီးအထဲကိုအချိန်နဲ့ဝင်သွားတယ်အင်္ဂဟေးနေ့လေခင်းမှာဆရာ Ferrari အယောင်ဆိုင်ကိုကြိုးဆိုပါတယ်စိတ်ကူးထားတဲ့ model ရှိလားရှင်မရှိဘူးဒါပေမဲ့အကြံပြရှင်းပြပေးရင်အခုပဲ cash swap လုပ်လိုက်မယ်အယောင်ဝန်ထမ်းကမင်းကိုအပေါ်အောက်ကြည့်လိုက်တယ်တာမန်လူတွေဝတ်တဲ့အဝတ်စားတွေပဲမင်းရဲ့အဝတ်စားတစ်စုံလုံးက Ragavan လောက်ပဲရှိမယ်ဆရာဟိုဘက်ကကားကိုကြည့်ပါဒါက Ferrari 610နှစ်ပါလက်ရှိစေ9တန်း9သိန်းအသေးစိတ်တွေမလိုဘူးဒါယူမယ် cash swap လုပ်လိုက်တခြားကားတွေထပ်ရှာပေးဘူးအကုန်ဝင်မှာအင်နဒီကန်ကောင်းမှုကြီးကဒီနေ့ပဲကြားရောက်လာတာမင်းတို့မှာ Ferrari 810နှစ်ရှိလားအယောင်ဝန်ထမ်းကခဏလောက်ကြောင်သွားပေမဲ့သူမရဲ့ကျွမ်းကျင်မှုနဲ့ချက်ချင်းတုံ့ပြန်လိုက်တယ်အယောင်ဝန်ထမ်းဆရာအခုအဲ့ဒီကားတွေအကုန်မရှိသေးပါဘူးရှင်တချို့ကတခြားနေရာတွေကနေလွှဲပြောင်းယူရမှာပါကောင်းပြီအခုနကငါပြောလိုက်တဲ့ကားတွေနဲ့ဒီ610နှစ်အပါဝင်စုစုပေါင်း8စီးဘာမှရွေးမနေနဲ့အကုန်လုံးကိုအကောင်းဆုံးဖြစ်အောင်ပြင်ထားလိုက်အယောင်တွေလားအနည်းနဲ့အနက်ပဲစုစုပေါင်းဈေးကိုပဲပြောလိုက်အယောင်ဝန်ထမ်းကမင်းကိုကြည့်ပြီးဘာပြောမလို့လုပ်ပေမဲ့မင်းကမျက်မှောင်ကျုပ်လိုက်တယ်မြင်မြင်လုပ်ပေးပါအရေးတကြီးမို့လို့သူမဘာမှထပ်မပြောတော့ပဲတွက်ချက်ဆက်ကိုယူပြီးခဏတွေကိုဆက်ရိုက်တော့တယ်ဈေးတွေကအခြေခံဈေးတွေဖြစ်ပေမဲ့လမ်းပေါ်ရောက်ရင်အဖြစ်တွေအမခံတဲ့တခြားကြီးတွေရှိသေးတယ်နင်နန်ကားအားလုံးရဲ့စုစုပေါင်းဈေး53တန်း5သိန်းပါအခုမင်းရဲ့ပြန်ရငွေကတန်း300နီးပါးရှိနေပြီဒစီချင်းစီဝယ်နေဖို့အချိန်မရှိဘူးတိလားနောက်ထပ်4စုံထပ်ပေးစုစုပေါင်း5စုံအယောင်ဝန်ထမ်းအတူတူပါပဲစုစုပေါင်း269တန်း5သိန်းပါမင်းအကောင့်ထဲမှာ290ကျော်ရှိနေတယ်တုံးပြဖို့အကောင်းဆုံးပမာဏပဲစီးဖြစ်မစီးဖြစ်ကတပိုင်းပတ်စံကုန်အောင်လုပ်ဖို့ကအဓိကပဲအစိုးဆုံးအနေနဲ့နောက်မှမင်းကလေးတွေနဲ့စီးမယ်လေးလွယ်ပါတယ်အယောင်ဝန်ထမ်းကလုံးဝကြက်တည်တည်သွားတယ်သူမချမ်းသာတဲ့လူတွေ Flora ဝယ်တာမြင်ဘူးပေမဲ့မင်းကတော့ဟင်းဒီဟင်းရွက်ဝယ်တယ်လို့မျိုးဝယ်နေတာဒါကကြောက်စရာကောင်းတယ်သူမကနန်းကိုငါးနဲ့မြောက်လိုက်တယ်တွက်ချက်ဆက်မျက်နှာပြင်ကိုမြင်တဲ့အခါအိုးဖျားတခင်အဲ့ဒါတန်း200ကျော်နေပြီအဲ့ဒီလိုမျိုးကြီးပဲမင်းသူတို့ဖြစ်သွားတဲ့အံ့အားသင့်မှုကိုဂရုမစိုက်ဘူးမင်းဆက်လုပ်နေတယ် Ferrari ရှိသေးလား Ferrari ရှိလားအယောင်ဝန်ထမ်းတောင်းပန်ပါတယ်ဆရာ Ferrari က limited edition ပါကမ္ဘာတဝန်းလုံးမှာအကုန်ရောင်းထွက်သွားပါပြီဒုတိယလက်တစ်စီးဝယ်နိုင်မှပဲရမှာပါနည်းနည်းတော့နှမျောစရာပဲအဲ့ဒီတခုတော့မရတော့ဘူးထင်တယ်မင်းပန်ကတ်ထုတ်လိုက်တယ် swap လုပ်လိုက်တယ်အောင်မြင်တဲ့အတန်မြည်လာတဲ့အခါအယောင်ဝန်ထမ်းရဲ့မျက်လုံးတွေကလင်းလက်နေတော့တယ်